ဟုတ်ကဲ့ပါပထမဦးဆုံး round ရှင်ပြန်ခဲ့တဲ့လူတွေပြန်လာပါပြီခင်ဗျာ Good job ကိုမျိုးမဲ့တဲ့9 round မှဝါတာကိုဘယ်လိုမြင်လဲဆိုရင်တော့ပြန်ဝင်ချင်းဆိုတော့အချင်းချင်းဖြစ်နေတော့မနာလို့ပေါ့လေ ဒုတိယအတွဲဒုတိယ2ယောက်ကိုတစ်ထပ်မှန်ပြီးတော့ဖိတ်ခေါ်ခြင်းပါတယ်ဘသူတွေဖြစ်မလဲဆိုတော့ဝါမအေးမြတ်သူနဲ့နန္ဒာမနန္ဒာကဲပုံမှန်လိုမျိုးပဲပေါ့နော်ဘာပြောချင်လဲအရင် peaceful ဖြစ်နေတယ်နော်အမှန်တကယ် fight စေချင်ပါလေဆိုတော့ okay ဆိုတော့ဒီတယောက်တည်းနဲ့ရှင်ပြိုင်ရမှာမဟုတ်ဘူးမိမိရှင်ပြိုင်တဲ့အခါမှာကြံတဲ့ contestant 19ယောက်စလုံးနဲ့ရှင်ပြိုင်တယ်ဆိုတဲ့မှုတွေကိုထည့်ထားပေးပါရှင်ပြိုင်တဲ့အခါမှာဒိုင်နိုကြီးတွေရဲ့ဆုံးဖြတ်ချက်တာလည်းအတီးဖြစ်တဲ့ကြောင့်မို့လို့မငင်းဖို့အတွက်ကိုကျွန်တော်ထပ်မှန်ပြီးတော့နောက်တစ်ခေါက်ထပ်ပြောချင်ပါတယ်ဆိုတော့ ready ဖြစ်ပြီလား ready ဖြစ်ပြီဆိုတော့ဒုတိယ round ကိုကျွန်တော်စပါမယ်ခင်ဗျာကြိုင်ဘက်ကိုလည်းတွေ့တဲ့အချိန်မှာတော့တအားကြီးတော့မလန့်ပါဘူးအမလန့်နဲ့ main ကလေး player တယောက်သက်ရှိတယ်သူဆိုမှအဆုံးမတအားကြောက်တယ်ပထမတော့ training လောက်ထားတဲ့အတိုင်းပဲလုပ်မယ်ပေါ့ပုံမှန်ချိန်မှာစောတဲ့အတိုင်းပဲစောမယ်လို့တွေးထားပြီးမဲ့ရီနာနဲ့ရောက်သွားတော့ဒိုင်းတွေကိုလည်းတွေးတော့နည်းနည်းသိလို့ရှာတယ် Let's go. I wake up to a little bit of drool on my pillow, feel like it's gonna be a bad day. Yeah, I'm tired of shit, and the coffee ain't hit yet, damn it. Okay, come on. I don't wanna go to work, cause my boss is a jerk, and I'm not even that paid. I need a change in my life, cause I don't feel alive, and there's nothing that makes me happy. Hold my beer for a minute, I'm about to ဒီကတော့အသက်ရှူမှန်အောင်အသက်ရှူမမှားအောင်ပေါ့နော်ခန္ဓာကိုယ်ရဲ့အောက်ဆီဂျင်ကောင်းရအောင်အသက်ရှူရင်းနဲ့ပဲအမလုံးရမယ့်အရာတွေတစ်ရောင်းပြီးဖို့ပဲအမစိတ်ထဲမှာဘယ်တော့သွားမယ်လို့မရှိဘူးငါဒီ round ကိုပြီးရမယ်ဒီ round ကိုအပြီးပြတ်လုပ်ရတော့တစ်ရောင်းပြီးမှငါမဲ့ရမှာဟုတ် Yes. But what you gonna do for it? How you gonna move for it? What you gonna be? မခုံနဲ့ဘူးမYes ဒီမှာ9မိနစ်ပဲရှိသေးတယ်ဒါဟောတင်ရတယ်ဒါဟိုတက်တာဟော3 2 1 go good Yes, my life, my strife, my way. ခုနမိနစ်ကြည့်တယ် ဖွင့်မပြောပေမဲ့လည်းလေကိုယ့်စီမှာအရင် energy ပေးဖို့လိုတာလို့လေအဲ့မှာကမောတော့လေအဲ့တော့မပြောလို့တောင်းဆိုလို့မရဘူးဆိုပေမဲ့စိတ်ထဲမှာရလို့ချက်ဗျအဲ့ဒီမှာဒါကိုဆရာပုံမြင့်တို့ကလာပြီးတော့အမပေါ့နော်လုံနိုင်တယ်အမဘလိုလေးကိုညှစ်အမကျတော့အားမမဟုတ်တော့ကွာဟိုရှိတဲ့မာဆယ်တွေမတုံးမချတတ်ဘူး I guess I look here, look there, over where am I scared? Where am I at? I gotta make it in this life. Whatever makes me happy, Yes, I'm doing get it, y'all, get it, things get it. right. Sipping in the summer on a goose and Sprite. We'll find a night club for the end of the night. Oh, y'all got dreams, y'all want things. Yes But what you gonna do for it? How you gonna move Yes. for it? What you gonna be? And do you believe you can do anything? But what you gonna do for it? How you gonna move for it? What you gonna be? Yeah easy တက် round လောက်မှထင်တယ်နည်းနည်းဘောစိတ်လောက်တဲ့အချိန်မှာပေါင်ရတယ်နဲ့တုံလာပြီဇက်ဖြစ်လာပြီဆိုခဏလေးထိုင်ထားလိုက်ရတယ် very easily အပေးတယ်ဆွေးအေးစေးပဲ breathing ရက်ဒီပါခပ်ပေးနေက good Yes 3 round finish Yes မာကိုနန္ဒာသူကအရန်ကောင်းတယ်ပေါ့စိတ်တခွန်ကအရန်ပေးတယ်ဒီနေ့ challenge မှာဆိုလဲပထမဆုံး challenge ဆိုပေမဲ့ဘေးနားမှာတစ်ခြားလုံးရှိပေးတယ် motivate ပေးတယ်ပေါ့ကြံဝဲမကြံခင်ချက်ပေါက်ကနေလဲသူကနေတိုင်းပြောပေးတယ်ဘလို့ fight ဘလို့စိတ်ခွန်အားထားငါတယောက်တည်းပဲရှိတယ်ငါ winner ဆိုတဲ့စိတ်အမြဲ messenger အားပြောပေးတယ်ပေါ့သူ team မှာကြာညီမပျော်တယ်ပေါ့ဟုတ်
yes yes တက်တယ်ကြောင်းတက်တယ် အခက်ခဲဆုံးလို့ထင်ထားတဲ့ဟာလွယ်ကူပြီးတော့ပုံမှန်ပဲလို့ထင်ထားတဲ့ show rap ပေါ့သူကနည်းနည်းလေးပို့ပြီးတော့မှပိန်းဖြစ်နေတယ် two more yes yes ပြ下来OK吧大力个哒，ထိုင်နေတာရှူနေမထုံးနဲ့ 球， စုံနေရတယ်စုံနေတူရမလား ဒီလက်တွန်းနေတာပေါ့နော်အဲ့ဒါကအရင်တော့မှလိုရတင်လာတာကြာလာနဲ့မြအခောက်ရည်များလာလေဒီဟာကြီးကလေးလာလေပဲ ရတယ်ဒီဆင်းရအောင် အမတို့အခက်ဆုံးကဓာတ်လက်ပဲအဲဆိုအမကိုဝိတ်ထက်ကြော်တဲ့ပေါင်ချင်တခါမှဓာတ်လက်မမလေး စစ်တောင်းရတယ်အေးသေးပဲ yes left yes ပြချလိုက် yes တခါလေးရှင်းနေကျတော့တော့2မိနစ်နဲ့48စက္ကန့်ပဲကြာမှာတော့တယ်အခုဘသူတွေကဘယ်နှ round ပြီးသွားပြီလဲဒါ6 round မြောက်ဒါ6 round မြောက် 25 5 round မြောက် 2 1 okay yes easy now ရတယ်2မိနစ်တောင်ကြံသေးတယ်2မိနစ်တောင်ကြံသေးတယ် 6 round ပြီးမှလား5 round ပဲပြီးမှလားအခုချိန်ကအရေးကြီးပါတယ် that's one yes yes 5 round 5 round 5 round အေးနေတော့ တမလို့လား လုံးနေတော့တော်ပြီအချင်းချင်းတော့လုံးနေတယ်မိုင်း 6 စက္ကန့်ကြာနေရဆိုပေမဲ့နှစ်ယောက်စလုံးကဒီမှာနေကျွန်တော်တို့ရက်တက်ပါတော့မယ်တဲ့good job စီးနေကောင်းလားရန်ကောင်းလားမိုက်တယ်စင်ပြီလားခိုင်းသွားပေးရမှာကြည့်လိုက် Come on 1 နဲ့မိတယ် မှတ်ထားရနော် မှတ်ထားမာအေးကိုအဲ့လိုမျိုးဖြစ်သွားတဲ့လူတွေကို1နဲ့မိ 9 round ရခဲ့တာကိုအမကိုကျင်းတတ်တယ်ပြီးတော့ကိုကျေးဇူးတင်တယ် ဟုတ်ကဲ့ပါဒုတိယ round ရှင်ပြိုင်သွားတဲ့မအေးမဲ့သူနဲ့မနန္ဒာပြန်လာပါပြီခင်ဗျာ Good job ဆိုတော့ main ကလေးတွေဆိုပေမဲ့အထင်သေးလို့တော့မရပါဘူးတကယ်ကိုပုံမှန်ယောက်ျားလေးတွေစော့နိုင်တဲ့အတိုင်းကိုစော့နိုင်ပါတယ်ဘယ်နှ round ရသွားတယ်ဆိုတာကာယကရှင်တွေကိုမေးကြည့်ပေါ့နော်ကျွန်တော်ကတော့မပြောတော့ပါဘူး ဒီနေ့ပထမဆုံး challenge ကတော့ကောင်းတယ်ပေါ့ညီမလောက်ကလည်းကောင်းတယ်ပတ်တနာလည်းကောင်းတယ်ဆိုတော့ကြိုက်တယ်ပေါ့ဒီနေ့ challenge နောက် challenge တွေအတွက်ကတော့ဘာတွေလာမလဲတော့မသိသေးဆိုတော့ကြိုးစားအောင်ပေါ့ဟုတ် သူ့လည်းတကယ်လေးစားရလို့မိမတက်နဲ့6 round ရစားတော်အားတော့မဟုတ်ဘူးလေနော် တတိယတစ်ခေါက်နှစ်ယောက်ကတော့ဘယ်သူဖြစ်မလဲ ဘယ်သူဖြစ်မလဲ ကဲဘယ်သူဖြစ်မလဲ ရမှာဒီလို ဝါဘယ်ကိုမြောက်မလဲရှိုးနဲ့ကစ်ကိုဖိတ်ခေါ်ပါ ကိုနဲ့ရှင်ပြိုင်မဲ့သူတွေကိုနိုင်မဲ့အားသာချက်ဆိုရင်တော့ကိုရဲ့ mentality အမကို push လုပ်နိုင်တဲ့ဟာကတော့အမရဲ့အားသာချက်လို့ပြောလို့ရမယ်ထင်တယ် ဟုတ်ပါဆိုတော့ထုံးစံတိုင်းပဲဘာပြောချင်လဲ ဖိုက်တယ်ပါမကဲရော အရန်ကို peaceful တွေဖြစ်နေကြပါတယ်ခင်ဗျာဒီတစ်ခေါက်ပြိုင်ပွဲနေအရန်ကိုချစ်ခင်ကြတယ်နောက်ထပ်အဆင့်တွေရောက်သွားရင်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်မသိပါဘူးဆိုတော့မကစားခင်မှာဒိုင်နိုကြီးတွေရဲ့ဆုံးဖြတ်ချက်တာလည်းအတီးဖြစ်ပါတယ်အငင်းမပွားကြပါနဲ့ဆိုတော့ Are you ready? Are you ready? Let's go! Okay! ဘတ်ဘေး injury ရထားတဲ့အတွက်ငါ0မှာကွဲပါမလားဆိုပြီးတော့အဲ့ဒီ feeling ပဲရှိရေပေါ့ arena ကြီးမြင်တဲ့အချိန်မှာရန် anxiety ပါရ pressure ကြီးကြမယ်တင်တာအမှန် pressure ကတက်
နှလုံးခေါ်တိုင်းဒုံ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  ဆောင်းမှာမထိန် They watch you. Okay. လန်ကနည်းနည်း Yes. free. ဟော ထိုင်နေမှာ Yes. We watch. Trying it. I am fighting. Fighting. Sway. Ai. တောင်းတတိထောင်အမန်စီ easy no you can do it ကိုလာဝင်လုံးလိုက်ချင်တဲ့စိတ်တွေဖြစ်မိရဲ့အဲ့လိုမျိုးဟိုအားမလို့အားမရတွေပေါ့နော် On the apple bone. Yes. အသက်ရှူတဲ့ဟာတကယ်တော့ရမ်းရေးကြီးရဲ့အသက်ရှူနည်းနည်းလေးလွဲသွားရင်ကိုယ့်ရဲ့ pace ကအမှဟို catch လုပ်တာ breathe ကိုအသက်ရှူရဲ့ဟာကိုလိုက်ပြီးတော့ဟိုပြန်ရှူနေရတဲ့ဟာပုံမောစေရပေါ့ Go through down. Yes. 5 round man လို့ရတယ် ဘေးနားမှာအတူတူရှင်ပြန်ရတဲ့ market က easy လေးပဲသွားနေတဲ့အချိန်ပေါ့ဒါပေမဲ့ကိုကတော့ကိုအာရုံစိုက်တယ် market ကောစင်တီရဲ့လာတော့တစ်ချက်ဘောစစ်ထိုင်နေတဲ့အချိန်မှာတော့ကြည့်မိတယ်ပေါ့နော်သူ ခက်ခဲအားဆိုရင်တက်လက်ဒါကတော့တခြားလူတွေကတော့ဘယ်လိုမျိုးဟို use လဲမသိအမအတွက်ကကြာအမ body weight က sorry ရလဲများနေတာဒီတက်လဲကိုကထုံးတောင်းလုပ်လို့မရနေတော့ဘူးပေါ့နော်ဆိုတော့ body weight ဟာလည်းအများ pressure ဖြစ်တယ်ရအောင်မှပဲတစ်ချက်ချင်းစုလည်းတစ်ချက်ချဲရတလောက်ကိုပဲကိုဟို push လုပ်ပြီးတော့ပဲမှမယ်ဆိုပြီးတော့ပဲposition မမှားအောင်နဲ့ဒီခါမထီအောင်ပေါ့နော်အဲ့ဒါကိုပဲ focus လုပ်ပြီးတော့ပဲဖြည်းဖြည်းမှန်မှန်နဲ့ပဲ pace လုပ်ရတယ် Yes. Ma. Come on. မကစ်လုံနေတဲ့အချိန်မှာတော့အမှန်တိုင်းပြောရမယ်ဆိုတော့လုံးဝ no လောက်ထိကိုမရောက်လာဘူးပေါ့နော်ကိုအရင် push လုပ်ချင်နေရလဲပါတယ်ဒါပေမဲ့ပြန်ပြီးကိုသတိပြန်အော်သူသိနေမကောင်းသူ one shot တာငါသူလဲသူနေမှာရမှာမဟုတ်အရင် push လုပ်လို့မရဘူးသူကသူ့ limit နဲ့သူရှိရလေသူ့ limit ကသူကစားနေဆိုသူအတိဆုံးပေါ့နော်အဲ့ဒါလေးတော့စိတ်ထဲကိုပြန်ထဲနေရတော့ရှိတယ်ဒါပေမဲ့ကိုကတော့အရင်စိတ်ကတော့လောတာပေါ့ပိုရစေချင်တာကိုရဲ့လူဆိုတော့လေဟုတ် ကြီးစုံတစ်ခုနိုင်သွားပြီဒါ easy အပိုင်းပါနိုင်တယ် How many dogs? 1 minute ဆိုလို့ရှိရင်ကြိုက်တဲ့လောက်ရေးစင်လုပ်လို့ရတယ် 4 round ကိုရအောင်push လုပ်နိုင်တဲ့အတွက်ကိုကျင်းနေပါတယ်။ဒါရင်းနဲ့ coach တွေအကုန်လုံးကိုလည်းကျေးဇူးတင်တယ်။အဲဒါဆိုအကုန်လုံးရဲ့ support mental support ကတကယ်ဟိုဖြစ်တယ်ကိုရိုင်းလည်းရအောင်က push လုပ်မယ်။အဲ့အားလေးတစ်ခုနဲ့ကိုသွားလိုက်တဲ့အတွက်ကျင်းနေတယ်အရင်ကျင်းနေပါတယ်။ဟုတ်ကဲ့။ Come on ဒါလေးပြီးသွားပြီဆို9မှတ်ရနော်ဒါလေးပြီးတော့ you have time squat ပြီးသွား ချိန်ရသေးတယ် challenge နေရှိသေးတယ်ရှော့ squat တော့ ရန် push မလုပ်နဲ့ရှော့ ခါနာနေပြီဆိုရင်တော့မလုပ်နဲ့ တကယ်နာနေပြီဆိုတော့မလုပ်နဲ့ injury ဝင်သွားမှာ နောက်ထပ် challenge နေရှိသေးတယ် နာနေပြီဆိုရင်တော့မလုပ်ပါနဲ့ 9 round မှာပေါ့ဒက်လစ်ကောက်လဲကောက်ကောစူမိုနဲ့ဘလို့မှသွားလို့မရတော့ဘူး0ကွဲသွားပြီဆိုရင်တော့9 round လောက်လို့ချီသွားမယ်ဆိုပြီးတော့လုံးဝယူစိတ်ကိုမှန်းထားတဲ့အချိန်မှာခါမလိုက်တော့တာပေါ့ခါမနာဘူးဆိုရင်တော့ဘလို့မှမကြောက်ဘူးအနေလေးခါမနာဘူး injury မဖြစ်ဘူးဆို9 round AC မှန်းထားတယ် နားပါနော်ပြကြပြီနော် okay ဆိုတော့ပြိုင်ပွဲဝင်တစ်ယောက်စလုံးက2မိနစ်ခွဲကြံသေးတယ်ဆိုတော့ညာလည်းပဲနားလိုက်တော့မယ်တဲ့ ပွဲပြီးတပွဲကိုအားဆိုင်ပြီးတော့သွားကျင်သေးတယ်ပေါ့မထင်မှတ်ဘဲနဲ့ပြိုင်ပွဲကရက်နဲ့ကြီးနေတယ် Down the right track, malam nyai.